လူချင်းတွေတီမာဆိုးရဲဆက်တခြင်းလေးဖြစ်ပါတယ်။ဒီတေးကိုတီဆိုထားရဲ့ဒေသရှင်ကတော့ဟင်္ဒရာထွန်းရင်ဖြစ်ပါတယ်ရှင်။ညနာရောညလုံးလာရည်ကစ်သည်များအကြောင်းရင်းတွေကိုပွင့်လင်းစွာဆွေးနွေးကြရင်မိကအဖြစ်ပြီးမှလာကွယ်မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာသူတဲ့တုံးလူလေးပွင့်ပြောစမ်းပါကွယ်သူနဲ့တွေ့လေတိုင်းဆိုရွှေသိတော်အလုံးမကြလို့ညနာရောညလုံးလာရည်ဖြစ်သည်များအကြောင်းရင်းတွေကိုပွင့်လင်းစွာဆွေးနွေးကြရင်မိကအဖြစ်ပြီးမှလာကွယ်မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တိုးလို့လေးဖွင့်ပြောစမ်းပါကွယ်ကိုအတွက်နဲ့ကမူလူများပြောသလားမိမျက်နာလေးကိုနဲ့သဘောမတူလူလားမိမိပါဆွေမျိုးများကရဲ့မိစိတ်မှာအကြောင်းဆုံးရှိသည်များကိုအားအတိပေးပါလားကွယ်မိမျက်နာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တိုးလို့လေးဖွင့်ပြောစမ်းပါကွယ်ညနာရောညလုံးလာရည်ကစ်သည်များအကြောင်းရင်းတွေကိုပွင့်လင်းစွာဆွေးနွေးကြရင်မိကအဖြစ်ပြီးမှလာကွယ်မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တိုးလို့လေးဖွင့်ပြောစမ်းပါကွယ်နာလေးသူနဲ့သဘောမတူလူလားမိမိပါဆွေမျိုးများကရဲ့မိစိတ်မှာအကြောင်းဆုံးကြည့်တယ်များကိုအားအတိပေးပါလားကွယ်မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တုံးလို့လေးဖွင့်ပြောစမ်းပါကွယ်ချစ်တဲ့အကြောင်းစိုးစီကောင်းသည်မှန်သည်များကိုဘယ်သူမှသိဖို့မလိုပါရဲ့သို့သူသိသိတိတ်တိတ်ကလေးချစ်လို့နေကြမယ်ကိုချစ်သူအမှုတော်ရဲ့ချော့ရတဲ့သူမောလာတဲ့မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တုံးလို့လေးဖွင့်ပြောစမ်းပါကွယ်ရှင်နဲ့ဖြစ်သည်များအကြောင်းရဲ့တိတ်မိတ်ပြီးတော့ခံစားမနေနဲ့မောင်နဲ့မီတို့ဖြစ်ရင်ကိုယ်ကပဲအနစ်နာခံပါမယ်ဘယ်လိုအကြောင်းအကျိုးအကောင်းအဆိုးမသိရလေတော့ဘယ်သူကြံရမှာလဲချူသူရဲ့မောင်ကိုချစ်ရင်ပြောပါကွယ်မိမျက်နှာညှိုးနေသည်များရဲ့လူကြီးတွေတိမာဆိုးတယ်တိုးလို့လေးဖွင့်ပြောစမ်းပါကွယ်ကောင်းသည်မှန်သည်များကို
ဘယ်သူမှသိဖို့မလူပါရဲ့သူသူတိတ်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 ကလေးချစ်လို့နေရမယ်ကိုချစ်သူအမှုတော်ရဲ့ချောရတဲ့သူမောလာတဲ့မိမျက်နှာနူးနေသည်များရဲ့လူကြီးတွေတီမာသူတဲ့တုံးလို့လေးဖွင့်ပြောစမ်းပါကွယ်ရင်နဲ့ပြစ်သမျှအကြောင်းရဲ့ကြိတ်မိပြီးတော့ခံစားမနေနဲ့မောင်နဲ့မီတို့ဖြစ်ရင်ကိုကပဲအနစ်နာခံပါမယ်ဘယ်လိုအကြောင်းအကျိုးအကောင်းအဆိုးမသိရလေတော့ဘယ်သူကြံရမှာလဲချူသူရဲ့မောင်ကိုချစ်ရင်ပြောဘောပါကွယ်မင်းမျက်နာညှိုးနေသည်များရဲ့လူကြီးတွေတိမာစုတယ်တို့လူလေးဖွင့်ပြောစမ်းပါွယ်